နာမကျန်းဖြစ်ပြီးမွေးလာတဲ့ကလေးငယ်တွေကိုကုသဖို့အတွက်ဗဟိုမျိုးသမီးစေယုံကြီးမှာတိုးချဲ့ကုသဆောင်အစ်တစ်ခုဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်။ဒီသတင်းကိုတော့စီသူဇေယျပေးပို့ထားတာပါရှင်။ရမဗဟိုမျိုးသမီးစေယုံကြီးမှာနာမကျန်းဖြစ်ပြီးမွေးဖွားလာတဲ့ဝင်းကင်းဆက်ကလေးငယ်တွေနဲ့မွေးဖွားပြီးရန်နေငယ်မှာကျန်းမာရေးမကောင်းတဲ့ကလေးငယ်တွေကိုကုသဖို့အတွက်တိုးချဲ့ကုသဆောင်အစ်တစ်ခုဖေဖော်ဝါရီ26ရက်နေ့ကဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်။ဒီမွေးကင်းဆက်အထူးကျမတ်တိုးချဲ့ကုသဆောင်ကိုဖွင့်လှစ်လိုက်တာဟာတိုင်းပြည်ရဲ့အလားအလာရှိတဲ့ကလေးငယ်တွေကိုပါမွေးထုတ်ပေးနိုင်တဲ့ကြောင့်နောက်ဆက်တွဲအကျိုးကျေးဇူးတွေကကြီးမားတယ်လို့အဆောင်အသင့်ကိုဖွင့်လှစ်ပေးခဲ့တဲ့ပြည်အောင်စုဝင်ကြီးကပြောပါတယ်။ဆိုးရဆက်ပါလက်ကမိရင်ကြီးသူ့ရဲ့ကျမ်းမာသောကလေးလေးကိုဗျာယူသွားနိုင်တယ်။ဒါအလုံးအလုံးကျွန်တော်တို့ဘုရားဘာသာတရားအရမယ်ဆိုလို့ရှိရင်တော်တော်လေးကောင်းပါတယ်။အဲ့တော့ဒီဆင်းသွားတဲ့ကလေးတွေမှာငငန့်ကောင်းဆောင်နေတဲ့အများကြီးပါမယ်။ဗျာညီတို့တွေဖြစ်လာမှရှိတယ်၊ဦးစီတွေတွေဖြစ်လာမှရှိတယ်မတော်လို့ဒါဒီကလေးတယောက်ကိုပြေးသွားရင်သူ့လိုက်မှာတကယ် top notch engineer မဖြစ်တော့ဘူးဒီမွေးကင်းစအထူးကျမတ်ကုသဆောင်ကိုပြည့်စစ်ဝင်ကြီးဟောင်းတီးပြန်ချီဥက္ကမောင်ဆိုးနဲ့ပြည်ရင်းလူရှင်တွေကအစအဦးအတွက်စက်သိမ်းပေါင်း3000ကျော်လူရန်ခဲ့တာဖြစ်ပြီးအစိုးရဘက်ကအသုံးဆောင်ပစ္စည်းတွေကို site ထုတ်ဝယ်ယူခဲ့တာဖြစ်ပါတယ်ဘိုးမျိုးသမီးစေယုံမှာအရင်ကစက်မာရေးမကောင်းတဲ့ကလေးငယ်တွေကိုကုသပေးတဲ့အခါမှာနေရာအခက်ခဲတွေကြားတဲ့ကနေဝန်ထမ်းတွေကကျူစားပြီးကုသပေးနေရကိုမြင်ခဲ့ရတဲ့အတွက်အခုလိုလူရန်ဖြစ်ခဲ့တာလို့အလူရှင်ကပြောပါတယ်ဒီဆေးရုံမှာကုသနေတဲ့ဆရာတော်ဆရာမကြီးတွေရဲ့အထူးကျမ်းမာကုသဆောင်မှာတကယ်လို့ကိုစေတနာမှဆင်းရဲနေတယ်သူလုပ်ရပါတယ်တကယ်လို့စေတနာထက်ထက်တန်တန်နဲ့သူတို့လုပ်တဲ့အတွက်ကြောင့်ဒီကလေးတွေတော်တော်များအသက်ရှင်နေရတာကိုလည်းသိရပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့သရာတောက်တယ်လို့ပြောရမှာပေါ့လေဒီအဆောင်ဆောင်တော့ပြောင်းလှူရမယ်ဆိုပြီးတော့မှဒါဒေါက်တာဒေါ်ရေးသိန်းပေါ့လေအတိအကျတော့ကျွန်တော်သူ့ကိုအခုညီတောင်းပြီးတော့မှဒီအဆောက်အဦလေးကိုကျွန်တော်မဖြစ်မနေလှူရမ်းပေးရတာဖြစ်ပါတယ်ဒီတူချက်ဆောင်အစ်မမိခင်အယောက်90နဲ့မွေးကင်းစကလေးအယောက်တရာကိုကုသပေးနိုင်မှာဖြစ်ပါတယ်ဒီမွေးကင်းစကလေးအထူးချက်မဲ့တူချက်ကုသဆောင်ကိုဖွင့်လှစ်ခဲ့တဲ့တရက်ထဲမှာပဲတင်ကြားရေးစင်တာတစ်ခုကိုလည်းဘိုးမျိုးသမီးစေုံကြီးမှာဖွင့်လှစ်ခဲ့ပါတယ်ကျွန်တော်စီသူစရပါ